အားလုံးပဲမင်္ဂလာပါခင်ဗျာ Graphic Design မြန်မာ Channel မှာကြိုဆိုပါရစေကျွန်တော်နာမည်စီလင်းတာပါကျွန်တော်ရဲ့ဒီ channel ကို like and subscribe လုပ်တော့ဖို့ပြောပြရစေခင်ဗျာ
ကြည့်ရှုအားပေးသူညီကိုမောင်နှမများအပေါင်းကိုစိတ်နှပြကြမှာချမ်းသာတော်မူကြပါစေခင်ဗျာကျွန်တော်ရဲ့ဒီ season လေးမှာနောက်လေးတွေမှာလည်းစင်စမပြတ်တင်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးဖို့ကိုလည်းတောင်းဆိုပါရစေခင်ဗျာ